်ချင်တော့မှအခုထိကြိုက်တော့အဲတော့ကတော့အဲ့လိုပေါ့ငွေတူးစေးတက်ပေါ့ဇလန်ငွေတူးစေးတက်ဆိုပြီးတော့တရားဝင်ထိုးခွင့်ရတာပေါ့နော်အဲ့ဒီဇလန်လေးနဲ့ तू ကအဲ့လိုစိုင်တက်တည်းစပြီးတော့အများကြီးဖြစ်သွားတာစိုင်တက်တစ်ထောင်ကျော်သွားတာပေါ့နော်ဆိုတော့အဲ့မှာအဲ့ဇလန်လေးကအဲ့ကိုလာမင်းရဲ့ချက်ချင်းကဗျာတဲ့ဘာမှတော့ဟိုကြီးကြီးမားမားကိုလည်းဘာမှတော့ရတာမဟုတ်ပေမဲ့ကိုရေးတဲ့ဇလန်လေးနဲ့သူဒီလိုမျိုးလေးအောင်မြင်တယ်ဆိုတာနဲ့တင်အားထုတ်ရတာတန်တယ်ပေါ့နော်ကိုကျေနပ်တယ်ပေါ့မင်းသားပေါင်းဖြစ်တဲ့အချိန်မှာထဲမရေးတာကြတော့စာအုပ်ရဲ့ direction နဲ့မကိုက်လို့ရှင်မထည့်ဘူးပေါ့နော်ကိုက်တဲ့အပိုင်းလေးတော့ထည့်တယ်ဥမာသူအောင်မြင်ကစားရုံကဖြစ်တဲ့အကြောင်းလေးရောအဲ့ဒါလေးဆိုရင်တော့ပါတယ်ဘာလို့လဲဆိုတော့ဘာလို့လဲဆိုတော့မကဆရာဝန်ဖြစ်ခါစားကဟိုစအမ်ပေါ့နော်ဆရာဝန်ပေါ့ဆိုတော့အဲ့ဒီအနေနဲ့မှဒီပုဂ္ဂလိကစေကန်းတစ်ခုမှအမလုတ်ခဲ့တာဟိုလုတ်ခဲ့တော့အဲ့တော့ဆို15ရက်ပဲရှိသေးတယ်ပေါ့ကြံပြီးတာ15ရက်ပဲရှိသေးတယ်ဆိုတော့အဲ့မှာမှအဲ့လိုသွားလုတ်တယ်လုံရင်းနဲ့အချိန်လေးပို့တာပေါ့နော်ပို့တဲ့ခါကျတော့မဇလန်းလေးရေးတာပေါ့ဇလန်းလေးရေးတော့အဲ့ဒီအချိန်မှာ तू ကမအောင်မြင်တမြင်ပေါ့နော်တိတ်မအောင်မြင်သေးဘူးပေါ့အရင်ဆိုတော့သူခေါင်းဆောင်မင်းသားအနေနဲ့တော့အဲ့အချိန်မှာသူထွက်နေပြီပေါ့ဒါပေမဲ့ဟိုအဲ့ရုံးခစ်ကကြတော့ဗီဒီယိုဆိုင်ခစ်လေဗီဒီယိုခွေဆိုင်ခစ်ဆိုတော့အဲ့မှာတော့ကဘယ်လိုမျိုးလဲဆိုတော့သူတို့တွေကမင်းသားတယောက်ရဲ့အောင်မြင်ခြင်းကိုဆိုင်တက်ဘလောက်ဆိုတာမျိုးနဲ့တိုင်းတာကြတာပေါ့နော်အဲ့အချိန်မှာဆိုတော့ तू ကအရင်ဆိုင်မတက်သေးဘူးပေါ့ဆိုင်တိတ်ပြီးမတက်သေးဘူးဆိုတော့ဖြစ်တော့ဖြစ်ခါစားပေါ့အဲ့ဒီအချိန်မှာမရေးတယ်ရေးပြီးတော့သူ့ပြကြည့်ရတာပေါ့နော်ဒါလေးရုပ်ရှင်အဗီဒီယိုရိုက်ချင်လားဆိုတာဟာမျိုးပြကြည့်တော့မပထမဦးဆုံးဟိုရေးတဲ့ဇလန်းလေးအပယ်ခံရတယ်ဟုတ်ကြိုက်ဘူးဆိုပြီးမရိုက်ဘူးပေါ့အဲ့ဒါနဲ့မဒုတိယတစ်ချိန်ထပ်ပြီးစူးစမ်းတာပေါ့နော်စူးစမ်းပြီးတော့ဇလန်းလေးအဲ့လိုမျိုးရေးလဲရေးပြီးတော့သူ့ပေးပေါ့နော်ပြီးတော့သူအဲ့ဇလန်းလေးကြတော့သူကြိုက်တော့ထုတ်ရသူပြောတော့လဲထုတ်လို့သူပေါ့နော်ထုတ်လို့ရရတိုက်ကလည်းကြိုက်သွားကြိုက်သွားတဲ့ခါကျသူအဲ့ဒါလေးကိုရိုက်ဖြစ်သွားတယ်ရိုက်ဖြစ်သွားတော့အဲ့ဒီဇလန်းလေးနဲ့ तू ကအဲ့လိုစိုင်တက်တည်းစပြီးတော့အများကြီးဖြစ်သွားတာစိုင်တက်တစ်ထောင်ကျော်သွားတာပေါ့နော်ဆိုတော့အဲ့မှာအဲ့ဇလန်းလေးကအဲ့ကိုလာမင်းရဲ့ချက်ချင်းကဗျာတဲ့ကိုစောအယုံရိုက်တာပေါ့နော်ဆိုတော့မလည်းအဲ့ချင်းလေးအဲ့တချင်းလေးတောင်ဖြစ်တယ်အဲ့ဇဝင်တချင်းတောင်ကအခုတင်ကြိုက်တော့အဲ့ဇလန်းရဲ့ပေါ့နော်ဇဝင်တချင်းတောင်မှအခုထိကြိုက်တော့ပေါ့အဲ့တော့ကတော့အဲ့လိုပေါ့ငွေတူးစေးတက်ပေါ့ဇလန်းငွေတူးစေးတက်ဆိုပြီးတော့တရားဝင်ထိုးခွင့်ရတာပေါ့နော်တိုက်ဆိုင်ဝိုင်းတော့ပါတယ်လို့ပြောချင်တာလေဟိုမတိုက်ဆိုင်တဲ့အကြောင်းအရာတွေမှာတော့သူ့အကြောင်းကိုဆွတ်ထည့်ပြီးတော့ထည့်ရေးထားတာမျိုးမရှိဘူးပေါ့နော်ဒါပေမဲ့အဲအဲ့လိုမျိုးလေးပေါ့နော်ကို့အကြောင်းပြောတာပေါ့ဒါကတော့သူ့အကြောင်းကိုပြောတာမဟုတ်ဘူးကို့အကြောင်းကိုပြောတာပြောရင်းနဲ့အဲ့ဒီသူအဲ့အချိန်ကအဲ့လိုအဲ့လိုမျိုးလေးပေါ့နော်သူ့အကြောင်းတိုက်ဆိုင်သွားတဲ့ဟာမျိုးလေးတွေမှာတော့ပါတယ်ပေါ့အဲ့လိုပြောလဲရတော့ရတာပေါ့နော်ဒါပေမဲ့လည်းသူ조사ပြီးတော့တဖြည်းဖြည်းချင်းစီဖြစ်တဲ့အချိန်ကြားမှာတန်တီးကြွေကြိုက်ကြီးနေကြိုက်လို့ကိုနဲ့တိုက်ဆိုင်သွားတာလည်းဖြစ်နိုင်တာပေါ့နော်ဆိုတော့ဘာဘုံမှာတော့ပြောလို့တော့မရဘူးပေါ့လေနော်ဟိုဝမ်းတောင်ပေါ့ဘာပဲပြောကိုအောင်မြင်မှုဆိုတာငွေချင်းနဲ့လည်းတိုင်းတာလို့မရဘူးလေနော်ဘလိုပဲပြောအတိမတ်ပြုမှုတို့တခုခုဟိုအရာထင်မှုတို့အဲ့ဒါမျိုးလေးတွေနဲ့လည်းတိုင်းတာရတာဆိုတော့အဲ့ချိန်တုန်းကဆိုလဲမာစာအုပ်ထဲမှာတော့ပါတယ်အဲ့ဇာလန်ရေးပေးလိုက်လို့ကိုပုဆန်ရလာဆိုတော့မမှတ်မိဘူးဒါပေမဲ့ထမင်းလိုက်ကျွေးတယ်ထမင်းလိုက်ကျွေးတာတော့မှတ်မိတယ်ထမင်းတစ်ပိုင်းလိုက်စားလိုက်တယ်ပေါ့နော်အောင်မြင်သွားတယ်ချီချူခံတယ်အတိမတ်ပြုခံတယ်ဒါပါပဲဟိုဘာမှတော့ဟိုကြီးကြီးမားမားကိုလဲဘာမှတော့ရတာမဟုတ်ပေမဲ့ကိုရေးတဲ့ဇာလန်လေးနဲ့သူဒီလိုမျိုးလေးအောင်မြင်တယ်ဆိုတာနဲ့တင်အားထုတ်ရတာတန်တယ်ပေါ့နော်ကိုကျေနပ်တယ်ပေါ့အဲ့လိုမျိုးလေးပါပဲပြီးတော့နောက်တစ်ခါပေါ့အကြိုင်နေမှာထက်ရေးတာပေါ့ထက်ရေးတယ်တော့မဟုတ်ပါဘူးကိုရေးတာမဟုတ်ပါဘူးကိုမိုးနေရဇညုံခွဲပေးတာပေါ့နော်ကိုကတော့ဇလဲမဲ့ပေးတာပေါ့အဲ့ဒီလူကြုံမန်းနဲ့နန်းဆန်နဲ့ရွာလူကြုံမန်းနဲ့နန်းဆန်နဲ့ရွာဆိုတော့သူ့ပြောပြလိုက်သူအရန်သဘောကြတာပေါ့နော်အမှန်တကယ်တော့အဲ့ဒါကလေအဲ့ဇလန်းကိုပေးဖို့စိတ်ကူးရှိလို့တော့မဟုတ်ဘူးသူတို့အဲ့အချိန်မှာရိုက်ချင်နေကြတယ်ဇက်ရှာနေကြတာပေါ့နော်ဇက်ရှာနေကြတဲ့အချိန်မှာသူတို့လူကျင်တဲ့ဇက်တည်တည်မကြတဲ့အချိန်ကြတော့ကိုကကိုစိတ်ထဲမှာရှိရကိုကောင်းထဲမှာတွေးထားတဲ့ဇက်ကိုပြောပြလိုက်တော့သူတို့ကြိုက်သွားတာကြိုက်သွားတဲ့အခါကျတော့ရိုက်ဖြစ်သွားတယ်အခုအထိလဲအဲ့ကောင်ပြန်ကြည့်ရင်ကိုကပျော်နေတာပဲဒီလားဟိုသူကြိုက်တယ်ပေါ့နော်ပြီးတော့ producer ကြိုက်တယ်ပေါ့ပြီးတော့မအဲ့ကလုံးကဆိုရင်
ยกยงนี่แหละที่ตั้วตั้วจี้อ่ะวะเนาะตั้วจี้ปี้ตักก็อะลงเล็กขลวาตีพี่แล้วยีนี่แหละเปาะนี่แหละสมัยบาเนมาไม่ดูป่ะเนาะ IPT อ่ะกูกูพันลิไล่ได้อนุปัญญาเล็กตะคู่อย่าถั่นว้าเลยสรแล้วคันษาจักป่ะအကူကအတိမှတ်ပြူတော့ကျင်းတတ်တာပေါ့နော်အကူကလည်းပဲအတိမှတ်ပြူချင်တာပေါ့ကိုညမလေးကိုညမလေးဆိုတော့ဘလိုပဲပြောပြောဘာလေးပဲကောင်းတာလေးတစ်ခုခုဖြစ်လာပါစေပေါ့နော်သူအနေနဲ့နှမကိုချက်တဲ့စိတ်နဲ့သူကလည်းအတိမှတ်ပြူချင်နေတယ်ဆိုတော့အကူမျိုးပေါ့နော်ဆိုတော့ကိုကလည်းသူ့စီအပရီရှိတ်တစ်ခုခုလေးရရင်ကျင်းတတ်တာပေါ့ရင်ခုန်လားဆိုရင်ခုန်တာပေါ့နော်အဆူမခံရရင်ရပါပြီပေါ့ကျန်တာတော့တိတ်ပြီးတော့ထူးထူးခြားခြားလဲအရင်လည်းမမျောလဲမအောင်ဒါပေမဲ့အလိုပေါ့မင်းကဒီလိုပညာဘလို့ပေါ့အရင်လှမ်းပြီးတော့မဆူဘူးဆိုရင်ရပါပြီပေါ့ဩအကြီးနဲ့အငယ်ဆိုတော့ကြောက်ရတာပေါ့လေးစားရတာပေါ့နော်